ကဲမင်္ဂလာပါမျိုးတို့ရေဒီကနေ့ကတော့เนาะကျွန်တော်ပြီးခဲ့တဲ့ဟာလေးတွေเนาะတော်တော်များများအောင်သွားကြပြီပေါ့เนาะအောင်သွားကြတယ်เนาะအမျိုးတို့လည်းရကြလိမ့်မယ်ထင်ပါတယ်ဗျเนาะအဲဒီမှာဆိုလဲเนาะကျွန်တော်ကမနေ့ကရွှေချောင်းသား channel မှာဆိုရင်เนาะဒီလိုနှစ်ခုပြီးခဲ့တယ်เนาะဒီလိုနှစ်ခုပြီးခဲ့တဲ့အခါမှာကျွန်တော်တို့ကခွန်လေးဆိုတဲ့ဟာတော့အောင်သွားတယ်ပေါ့เนาะခွန်လေးအောင်သွားတယ်အဲခွန်လေးဆိုပြီးတော့ကျွန်တော်တို့အောင်သွားခဲ့တယ်เนาะဒီအခွေဟာလားဒီခွေနဲ့နော်ကီခွန်ကခွန်35နဲ့နော်အောင်သွားခဲ့တယ်အဲ့တော့ခွန်4အောင်သွားတယ်ဒါပေမဲ့ကျွန်တော်တို့ဟိုပထမကျွန်တော်ပတ်တီတင်က5တက်ထွက်ပြီးတိုင်း၄ကိုကျင်းစီဆင်းရမယ်ဆိုတာတော့အစင်းမှန်သွားတယ်နော်ဒါပေမဲ့ကျွန်တော်တို့ break ပိုင်းမှာကျွန်တော်တို့6 9648ဆိုရယ် break ကတော့မထီဘူးနော်မထီသေးဘူးဟုတ်လားအဲ့တော့ဒီ၄ကိုကို9648ကဆက်ပြီးထီအောင်မလားဆိုတာတော့ဟိုစဉ်းစားစရာပေါ့နော်ဒါပေမဲ့ဟို၄ကိုကတော့သူကဒီခါတိုင်းကျွန်တော်တို့တင်ကားထွက်ပြီးတိုင်း၄ကိုအချိန်ညီထွက်ရမယ်ဆိုတာတော့မှန်တယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာနောက်တစ်ခါထိတ်စီအမျိုးတို့ကျွန်တော်အမြဲပြောเนาะထိတ်စီကအခုကျွန်တော်ပေးနေတဲ့မှာထိတ်စီကဒီကောင်ကအခွေတွေကြီးပဲထွက်တယ်လို့เนาะအခုလဲ၄ကိုထွက်သွားပြန်ပြီเนาะအဲဒါမှလည်းမှန်တယ်နောက်တစ်ခါကျွန်တော်တို့ဟိုဒါပေါ့မြမရွှေလက်ကြီး channel မှာဆိုရင်ကျွန်တော်ပေးခဲ့တာဝင်ကြည့်တဲ့လူတွေကရကြလို့မလဲဟိုမှာလာပြောတယ်เนาะအဲ့မှာကျွန်တော်မြမရွှေလက်ကြီး channel မှာဆိုမနေ့ကလည်း၄ခွန်ဆိုတော့၃ခွက်ထဲကျွန်တော်ပေးခဲ့တာမြမရွှေလက်ကြီး channel ကိုလည်းဝင်ကြည့်ကြတဲ့လူတွေအဲဟိုဖြစ်တယ်နောက်တစ်ခါကျတော့ဒီမှာအခွေဒါမြမရွှေလာကြီး channel မှာကျွန်တော်တင်ထားတဲ့အခွေเนาะအမှဒီကောင်2ခွန်496ဆိုတာကိုကျွန်တော်တို့ကအဲ့မှာမြမရွှေလာကြီး channel မှာကျွန်တော်တင်ခဲ့တယ်เนาะတင်ခဲ့တယ်နောက်တစ်ခါ69ကျွန်တော်တို့ဘော်ဒူးမကျော်ပတ်တီเนาะအဲဘော်ဒူးမကျော်ပတ်တီနှလုံးအနေနဲ့လည်းကျွန်တော်တင်ခဲ့တယ်အဲ့မှာကျွန်တော်တို့ဟိုဟာဒီ6ထိပြီးတော့เนาะ64ဆိုတာထွက်သွားတယ်ပေါ့မနေ့က9လေးလဲထွက်တယ်မြမရွှေလာကြီး channel ရလူတွေဆိုရင်မနေ့ကောညရောပေါက်ကြတယ်เนาะအဲဟိုအခုကျွန်တော်ရွှေချောင်းသား channel ရလူတွေလည်းခုနကမြမရွှေလာကြီး channel နဲ့သွားကြည့်ပါကျွန်တော်ပြောတစ်ခါလေးတိုက်ဆိုင်ညှိနှိုင်းရတာလေးပေါ့နော်အဲအဲ့အရာမျိုးလေးရှိတယ်အခုကျွန်တော်ထပ်ပြီးပေးကျင်တာကတော့သူကတပတ်အတွင်းထွက်ရမယ်ဆိုတဲ့ site ကလေးပေါ့နော်တပတ်အတွင်းဆိုတော့ကျွန်တော်တို့သိမရှိတော့ဘူးဗျာဟိုပါပေါ့အခုကျွန်တော်တို့ဟိုသားဗာပြီးသွားပြီလဲဆိုတော့တနင်္လာပြီးသွားပြီဒါပေမဲ့တနင်္လာနေမဟုတ်အင်္ဂါပါပြီးသွားပြီလို့ကျွန်တော်ကဒီလိုပြောလို့ရတယ်နော်ဘာလို့လဲဆိုတော့ဟိုဟာအင်္ဂါနေ့ကပိတ်ထားဘူးเนาะပိတ်တဲ့အတွက်ကျွန်တော်တို့ကပြီးသွားပြီလို့ပြောလို့ရတယ်ခဏလေးเนาะအမ68 20ခဏလေးနော်ဗီဒီယိုပိတ်ပြီးတော့ကျွန်တော်ကဏ္ဍနေ့ရေးလိုက်အောင်ဘေးကိုသွားချက်အဲ့တော့ကျွန်တော်ဒီကနေ့ထပ်ပြကျင်တာကတော့သူလဲဒီတိုင်းပဲကလန်နာ site ပဲเนาะအခွေပေါ့သူကလဲအခွေကိုပဲတောင်းဆိုနေကြတော့เนาะအခွေပေါ့เนาะသူကဘာကိုခွေသလဲဆိုတဲ့ဟာကြတော့ကျွန်တော်တို့ပြောမယ်ဆိုရင်အဲသူအခွေကเนาะကျွန်တော်ဒီနည်းနည်းလေးကလန်နာလေးချိုးချိုးပြမယ်เนาะအဲခဏလေးညင်ညင်ထားပါအဲဒီတစ်ခါအခွေရတော့ဗာလဲဆိုတော့ကျွန်တော်ထိတ်မှာပဲရေးပေးထားမယ်နော်1 8 5 3 9ဆိုတဲ့အခွေဒီအခွေနော်ဒီအခွေကဘလို့အချိန်ဒီမှာထွက်တယ်ကဏ္ဍတစ်ချက်လုံးပြမယ်ကဏ္ဍတစ်ချက်လုံးပြမယ်နော်တရက်နှစ်ရက်ပြမှာမဟုတ်ဘူးဟုတ်လားကဏ္ဍတစ်ချက်လုံးပြမယ်အဲ့ဒီမှာဟိုတပွဲလားနှစ်ပွဲလားမသိပြတ်တာရှိတယ်နော်ဒီလောက်ကတော့ကျွန်တော်ကဏ္ဍတစ်ချက်လုံးပြရှိမှာပေါ့ဟုတ်လားအဲ့ဒါဘာလဲဆိုတော့သူကမနေ့ပိုင်း3ညထွက်မနေ့ပိုင်း3ညထွက်1 8 5 3ညခွန်အားတဲ့တပတ်အတွင်းမှာထွက်ရမယ်တဲ့အဲ့မှာကျွန်တော်တို့ဘာကြီးထွက်သွားတယ်လဲဆိုတော့ဒီမှာခွန်5ဟုတ်တယ်နော်ထွက်သွားတယ်နော်ဟာလား3 3ရက်ပဲချားတယ်ခွန်5ဆိုပြီးထွက်သွားတယ်နော်ဟာလားခွန်5ဆိုပြီးထွက်သွားတယ်နောက်တစ်ခါကျမ3ညဆိုပြီးတွေ့ပြန်ပြီဟာလားမနေ့ပိုင်းညနေပိုင်းတော့မပါဘူးနော်ဘာ3ညနဲ့ထွက်ထွက်ရှေ့ရထွက်ထွက်နောက်ကထွက်ထွက်ဟာလားအဲ့မှာကျွန်တော်တို့53 9 3 9 18เนาะအဲ့တော့53 9 18မှာကျွန်တော်တို့ဒီမှာ85ဆိုပြီးထွက်တယ်เนาะကျွန်တော်ဒီလောက်ပဲဝိုင်းပြမယ်ဘာလို့ကျွန်တော်ကလန်နာတွေကဝယ်ထားတာနည်းသွားလို့เนาะအဲ့တော့ကျွန်တော်တို့ဒီမှာ8ခွန်ဆိုပြီးထွက်တယ်เนาะအမျိုးတို့မှန်တယ်เนาะနောက်တစ်ခါကျွန်တော်တို့ဒီမှာ3ညဆိုတာထွက်ပြန်ပြီတဲ့เนาะ3ညဆိုတာထွက်တဲ့အတွက်ဟိုဟာ18 9 3 9 9ဆိုတဲ့အတွက် 80 ဆိုပြီးဒီမှာကစားတယ်เนาะဟာ80ဆိုကစားရင်နဲ့မင်းကအဲ့ဒါဒါဆိုရင်တော့ဒီမှာပြီးပြီလားတဲ့ဒါဆိုမနေ့ပိုင်းသူပဲထွက်တာပဲလေးတဲ့ဟုတ်တယ်ထွက်တာပဲယူလိုက်တယ်ထပ်ပြီးတော့ဟုတ်လား80ဆို3ညပဲထပ်ဆွဲတဲ့အခါမှာကျွန်တော်ဒီမှာ3ည8ဆိုပြီးတစ်ခါပြန်ရိုက်ပြန်တယ်ဟုတ်တယ်နော်ဟုတ်လားနော်တပတ်အတွင်းမှာဟုတ်လားအဲ့တော့ဒီမှာကျွန်တော်တို့ဒီမှာကြတော့တောက်ကြနေမှာလာထွက်တယ်3ည5ဆိုပြီးထွက်တယ်ဒါဆိုရင်နဲ့ကျွန်တော်တို့ကနောက်တစ်ပတ်မှာကျွန်တော်တို့ကအဲ့ဟိုဟာ18 5 3ည9ထွက်ရမယ်ဟောဟာဒီမှာကျွန်တော်တို့3ည8ဆိုပြီးထွက်တယ်နော်မှန်တယ်နော်ဟုတ်လား18 53 9ဆိုတော့နောက်ဒီမှာ9ဆိုလဲထွက်တယ်15ဆိုလာလဲထွက်တယ်နော်ဟုတ်လား
စတိုက်တွေထွက်တယ်အဲနောက်တစ်ခါကျတော့ကျွန်တော်တို့ဒီမှာမနေ့ပိုင်းကြည့်မယ်မနေ့ပိုင်းကြည့်မယ်အဲမနေ့ပိုင်းဒီမှာ3ညတက်လို့ကျွန်တော်တို့ကစားပြန်ပြီတဲ့3ညတက်လို့ကစားတဲ့အတွက်ကျွန်တော်တို့ကအဲ့တပတ်အတွင်းမှာတဲ့တက်ရှင်း5 3ညခွန်ဆိုတာထွက်ရမယ်တဲ့ဒီမှာ3ညခွန်လို့ထွက်လိုက်တယ်မပြီးသေးဘူးဒီမှာခွန်3ညဆိုပြန်ရိုက်တယ်ဟုတ်တယ်နော်အဲနောက်တစ်ခါဒီနောက်ဆုံးမှာလာထွက်တယ်80ဆိုပြီးထွက်တယ်3ညပါပြန်ပြီမနေ့ပိုင်းအဲ့တော့မနေ့ပိုင်း3ညပါပြီဆိုရနဲ့ကျွန်တော်တို့ကတစ်ရှင်း5 3ညခွန်ရတဲ့အခွေရထွက်ရမယ်ဒါဟိုင်းမှာတစ်ခွန်ဆိုပြီးထွက်တယ်နော်အပူပါထည့်မယ်ဆိုရင်80ပါထွက်တယ်ဟုတ်လားဒါပဲအပူမထည့်ဘူးကျွန်တော်တို့နောက်တစ်ခါ30ထွက်တယ်နော်30ဆိုပြီးထွက်တယ်ဟုတ်လားအဲ့ရပြီးသွားတဲ့အခါကျတော့3ညမနေ့ပိုင်း3ညပဲအကြိမ်များထွက်သေးတယ်ဟောဒီမှာထွက်တယ်20ဆိုပြီးထွက်တယ်2 3ညနှစ်3ညလို့ထွက်လိုက်တဲ့အတွက်နောက်ရက်တွေမှာတဲ့ကျွန်တော်တို့ကဟိုဟာတစ်ရှင်း5 3ညခွန်ဆိုရအခွေထွက်ရမယ်ဟောဟိုင်းမှာတစ်ခွန်ဆိုပြီးထွက်တယ်ဟုတ်တယ်နော်တက်ခွန်လို့ထွက်ပြီး3ည8လို့ထပ်ထွက်တယ်ဒါဆို3ည8ခုနတိုင်းပဲတမင်း3ည8ထပ်ထွက်တာလေ3ည8ပါတာပဲဆက်ပြီးတော့ကစားအောင်မလားကစားတာပေါ့ဗျာအမှ81ဟုတ်တယ်နော်81ဆိုပြီးကစားတယ်နော်နောက်တစ်ခါကျွန်တော်တို့ဒီမှာပြန်ပြီးတော့လေသူကဒီမှာပြီးသွားတဲ့အခါမပြီးသေးဘူးနော်ဒီဆက်ကစားတယ်နော်ဒီမှာကျွန်တော်တို့ဟောလားဟို58တို့နော်58လည်းကစားတယ်နော်3ရက်အတွင်းမှာ58ဆိုရလည်းကစားတယ်အဲနောက်တစ်ခါကျွန်တော်တို့sorry ဟုတ်လားအပေါ်မှာမင်းအဟုတ်ပြီ58ဆိုရလဲကစားတယ်เนาะဒီမှာကျွန်တော်38လို့ဆိုခွန်တက်လို့ကစားပြီဆိုဒီမှာကျွန်တော်တို့ကမပြီးဘူးသူကနောက်ပွဲမှာဆက်ကစားတယ်เนาะ58ဆိုပြီးကစားတယ်38ဆိုပြီးကစားတယ်51ဆိုပြီးကစားတယ်ဟုတ်လားအဲ့တော့ကျွန်တော်တို့ကဒီမှာတစ်ခါပြန်ကြည့်မယ်ဆိုရင်38လို့ပြေးပြန်ပြီတဲ့38လို့ပြေးပြန်ရင်တက်ရှင်း53ညခွန်ကကစားရမယ်တဲ့ဟုတ်ကဲ့ဒီမှာ51လို့ကစားသွားတယ်ဗျာเนาะ51လို့ကျွန်တော်တို့ကစားသွားတယ်နောက်တစ်ခါဒီမှာ20လို့ကျွန်တော်တို့တွေးပြန်ပြီ20လို့တွေးတဲ့အခါမှာเนาะ20လို့တွေးတဲ့အခါမှာတက်ရှင်း5 3ညခွန်ဆိုကစားရမယ်ဆိုဒီမှာကျွန်တော်တို့58ဆိုကစားတယ်လို့51ဆိုပြီးတော့လည်းကစားတယ်เนาะနောက်တစ်ခါဒီမှာ3ညလာပြန်ပြီ3ညလာတဲ့အခါကျတော့ဟုတ်ပြီကျွန်တော်တို့တက်ရှင်း5 3ညခွန်ရတယ်နောက်ပွဲစဉ်ဒီမှာကစားရမယ်တဲ့အဲ့မှာ98လို့ကစားတယ်3ည5လို့ကစားတယ်90လို့ကစားတယ်ဟုတ်တယ်เนาะအဲ့တော့မနေ့ပိုင်းလေးကျွန်တော်ထပ်ကြည့်မယ်လှတယ်ဗျာအဲ့ဒါဒါမှဟိုကံအားလို့ကြာပြည့်ရင်တော့လေကျွန်တော်တို့ကံပေါ့ဗျာเนาะနောက်တစ်ခါဒီမှာကျွန်တော်တို့40ဆိုပြီးဒီအပြင်မှာကြည့်တော့မနေ့ပိုင်းမှာကျွန်တော်တို့ဒီမှာ40ဆိုပြီးထွက်တယ်မနေ့ပိုင်းဘယ်ချင်းထွက်ထွက်เนาะဘယ်ကာလထွက်ထွက်40လို့ထွက်ထားတဲ့အတွက်ဒီမှာကျွန်တော်တို့တက်ရှင်း5 3ညခွန်ကကစားရမယ်တဲ့ဒီမှာကစားသွားပြီဟုတ်လား50လို့ကစားတယ်เนาะ50လို့ကစားတယ်နောက်တစ်ခါဒီမှာကျွန်တော်တို့3 3ညဆိုပြီး3ညဆွဲပြီးကစားပြန်ပြီတက်ရှင်း5 3ညခွန်ကဒီမှာ58လို့ကစားတယ်တင်း5လို့ကစားတယ်ဟုတ်တယ်เนาะအဲ့တော့နောက်တစ်ခါကျတော့ဒီမှာ3ည9လို့ဒီမှာကစားပြန်ပြီတဲ့3ည9လို့ကစားတဲ့အခါမှာကျွန်တော်တို့တက်ရှင်း5 3ည9ကနောက်ပွဲဒီမှာကစားရမယ်တဲ့ကစားမစားကျွန်တော်ကြည့်လိုက်ကြအောင်ဗျာနော်ဟုတ်လားအဲ့မှာကျွန်တော်တို့ကြည့်မယ်ဆိုရင်ရနော်အဲဒီမှာပေါ့နော်နည်းနည်းလေးတော့ဟိုမှာကတ်နေဟုတ်လားအဲ့တော့ဒီမှာ3ည9 3ည9ဆိုပြီးကစားတယ်နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီ3ည9ကိုတစ်ခါပြန်ယူလိုက်တယ်တဲ့3ည9ပြီ3ည9တက်ရှင်း5 3ည9ဆိုတဲ့အခါမှာကျွန်တော်တို့ဒီပွဲမှာပြတ်ပြီးတော့ဒီမှာကျွန်တော်တို့3ည4ဆိုပြီးတစ်ခါထပ်ထွက်တယ်เนาะဒီတပွဲတင်တဲ့ဖောင်းဖြစ်သွားသေးရေเนาะအမျိုးတို့ဟုတ်လားကနနိုင်းတစ်ချက်လုံးမှာဒီမှာ3ည4လို့တစ်ခါဖြစ်လိုက်တဲ့အခါမှာကျွန်တော်တို့ကနောက်တပတ်ထဲမှာထွက်ရမယ်ဆိုဒီမှာကျွန်တော်3ည8လို့ထွက်တယ်ဟုတ်တယ်เนาะ3ည8ပြီးတော့ကျွန်တော်ဆက်ပြီးအဲ3ည8ကမနေ့ပိုင်းထွက်တာဖြစ်တဲ့အတွက်သူ့ကိုဆက်ယူမယ်ဆိုရင်ကျွန်တော်တို့ကဒီမှာ80ဆိုပြီးပြန်ထွက်ပြန်တယ်80ဒီမကောက်ဘူးသူကဒီမှာ3ည5လို့ပြန်ရေးတယ်3ည5လို့ရိုက်တဲ့အတွက်ကျွန်တော်က3ည5ဒီမနေ့ပိုင်း3ညဖြစ်တဲ့အတွက်သူ့ကိုပြန်ဆက်ယူလိုက်မယ်။နော်အဲ့လိုပြန်ဆက်ယူလိုက်မယ်ဆိုရင်ကျွန်တော်တို့ကတပတ်အတွင်းဆိုကျွန်တော်က5ရက်ပေါ့နော်1ရက်2ရက်3ရက်4ရက်5ရက်ဆိုဒီအထိရောက်တယ်နော်။အဲ့မှာကျွန်တော်တို့ကခွန်3ညလို့ရိုက်တယ်။ဟုတ်တယ်နော်ခွန်3ညလို့ရိုက်ပြီးဒီမှာတစ်ခါ3ညခွန်ဆိုပြီးတော့တစ်ခါထပ်ရိုက်တယ်။ရိုက်တဲ့အခါမနေ့ပိုင်းဖြစ်သွားတဲ့အတွက်ကျွန်တော်ကအဲ့3ညကိုပြန်ပြီးတစ်ခါပြန်ကောက်။ကောက်မယ်ဆိုတဲ့အခါကျတော့5တက်ရှင်း5 3ညခွန်ကဒီမှာတစ်ခါ58လို့ကျွန်တော်ပြန်ရိုက်ပြန်တယ်။နော်ဟုတ်လားလာတာလာတယ်เนาะအဲ့လိုရိုက်ပြီးသွားတဲ့အခါကျတော့5ရက်အတွင်းဆို1 2 3ဒီမှာ4 5ဒီမှာ18 sorry 13ညဆိုပြီးဒီခါချက်ရိုက်ပြန်တယ်เนาะ13ညလို့ထပ်ရိုက်တဲ့အတွက်ကျွန်တော်တို့ကဒီမှာ3ညပါသွားတယ်မနေ့ပိုင်း3ညပါသွားတယ်သူ့ကိုတစ်ခါပြန်ကောက်မယ်သူ့ကိုပြန်ကောက်ရင်တပတ်အတွင်းမှာကျွန်တော်တို့18 5 3ညခွန်ဆိုတာထွက်ရအောင်မယ်အဲ့ဒီမှာကျွန်တော်တို့ဘာထွက်လဲဆို80ဆိုပြီးထွက်တယ်เนาะ80လို့ထွက်ရင်ကောက်ပြီသူကမနေ့ပိုင်းထွက်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ3ညပါရတော့ပြန်ထပ်ကောက်မယ်သူ့ကိုအဲ့တော့80ကနေပြီးတော့ကျွန်တော်18 5 3ညခွန်ထွက်ရမယ်ဆိုဒီမှာ80ခွန်လို့ထွက်တယ်ဟုတ်တယ်နော်89လို့ထွက်တယ်နောက်ပြီးတော့သူက5ရက်အတွင်းဆို1 2 3 4 5 5ဆိုဒီအထိပါဆိုဒီမှာ81လို့လည်းထွက်သေးရယ်နော်အဲနောက်တစ်ခါကျွန်တော်တို့3ညအဲဒီမှာ3ည1လို့ကျွန်တော်တွေးပြန်ပြီတဲ့3ညပါတော့မနေ့ပိုင်းကနန်းတွေးပြန်ပြီဆိုတော့ကျွန်တော်တို့ခုနဒီကြိမ်တော့ပြတ်ထားရယ်နော်
မှတ်ထားအောင်လို့ညာကျွန်တော်အဲဒီမှာ၃ညတက်လို့တွေ့ပြန်ဆိုရင်တက်ရှင်း၅၃ညခွန်ရတဲ့၅ရက်အတွင်းမှာတဲ့ထွက်ရမယ်တဲ့အဲ့တော့ကျွန်တော်တို့ဘာထွက်လဲဆိုဒီမှာ85လို့ထွက်တယ်85လို့ထွက်ပြီးသူက၅ရက်အတွင်းဆိုတော့ဒီမှာ၃ညခွန်ဆိုတာလည်းဆက်ရိုက်တယ်ဒီမှာ85လို့လည်းရိုက်တယ်နော်ဒီမှာ85 85 ၃ညခွန်ဆိုပြီးရိုက်တယ်အဲ့တော့ဒီ၃ညခွန်ကမနေ့ပိုင်းဖြစ်သွားတဲ့အတွက်ကျွန်တော်ဒီ၃ညပါတဲ့အတွက်သူ့ကိုကျွန်တော်ကတစ်ခါထပ်ကောက်ထပ်ကောက်ရင်နောက်ဒီချိန်မှာကျွန်တော်တို့ကတက်ရှင်း၅၃ညခွန်မှာဒီမှာအဲ81လို့ကျွန်တော်ရိုက်တယ်နော်81လို့ရိုက်လိုက်တဲ့အတွက်ကျွန်တော်ကဒီမှာ2 3ညလဲ3ညတွေ့နေပြန်သူ့ကိုလည်းဆက်ကောက်မယ်ဆက်ကောက်တဲ့ခါကျတော့ဒီမှာဒီကောင်ကခုနဟာနဲ့ယူရင်81လို့ယူလို့ရတယ်နော်ဒါပေမဲ့ဒီကောင်ကြောင့်ဒီမှာ3 5လို့ပြန်ရိုက်တယ်ဟုတ်တယ်နော်အဲ့တော့3 5ဖြစ်တဲ့တော့သူ့ကိုတစ်ခါပြန်ကောက်ပြန်တယ်ကျွန်တော်တို့ကပြန်ကောက်တယ်အဲ့တော့ကောက်လိုက်တဲ့ခါမှာကျွန်တော်တက်ရှင်း5 3ညခွန်ကဆက်ပြီးကစားရမယ်တဲ့ကျွန်တော်တို့အဲ့မှာကျွန်တော်တို့ဘာကစားခဲ့တလဲဆိုတော့ဒီမှာ9ရက်အတွင်းမှာ90ခွန်လို့ကစားတယ်ဟုတ်တယ်နော်အမျိုးတို့90လို့ကစားတယ်51လို့ကစားတယ်1ရက်2ရက်3ရက်4ရက်5ရက်ဒီအောက်မှာ9ရက်ပေါ့နော်ဆိုတော့အခါကျတော့ဒီမှာ51လို့ကစားတယ်နော်တခါကောက်ပြီကျွန်တော်တို့ဒီမှာပြန်ကြည့်မယ်ဒီမှာတော့90 3ညာ4ဆိုရင်ဇက်တိုက်ထွက်သွားတဲ့အတွက်ကျွန်တော်တို့ကမနေ့ပိုင်းနေ့ပြဇက်တိုက်ထွက်သွားတဲ့အတွက်ဒီအောက်ကနေပဲကျွန်တော်ဆက်ယူမယ်ဆိုရင်တက်ရှင်း9 3ညခွန်ကဒီမှာ1ခွန်လို့ရိုက်သွားတယ်ဟုတ်တယ်နော်တက်ခွန်လို့ရိုက်သွားတယ်နောက်တစ်ခါဒီမှာ၃ညတွေ့ပြန်ပြီတဲ့နော်မနေ့ပိုင်း၃ည၃ဆိုထွက်ပြန်ပြီတဲ့ထွက်ရင်တက်ရှင်း၅၃ညခွန်နဲ့အဲ့မှာ58လို့ရိုက်တယ်ဟုတ်တယ်နော်အမျိုးတို့လှရင်နော်တအားလှနေအခုကရဏတဝက်ကျိုးတော့မယ်ဒီချိန်နဲ့ပဲပြတ်သေးတယ်ဟာလားနောက်တစ်ခါဒီမှာတစ်ခါတွေ့ပြန်ပြီတဲ့60လို့တွေ့တယ်တက်ရှင်း၅၃ညခွန်ရတဲ့ရိုက်ရမယ်တဲ့အဲ့ဒီမှာကျွန်တော်တို့ကဒီတပင်မှာကျွန်တော်တို့မရိုက်ဖဲနဲ့တပင်ကြော်သွားတယ်ဒါပေမဲ့ तू ကကြော်တယ်လို့တော့ပြောလို့မရ तू က၅ရက်ကို1 2 3 4ငါငါဆိုဒီအထိဝင်တဲ့အတွက်ဒီမှာ80လို့အောင်းနေเนาะအဲ့တော့ကျွန်တော်တို့ဒီမှာ3ည2ည3ည9ည ਨੇ ဇက်တိုက်ဝင်တဲ့အတွက်ကျွန်တော်တို့ကဒါကိုဆက်ယူမယ်ဆိုရင်ကျွန်တော်တို့အဲ့ဒီမှာ1ရက်2ရက်3ရက်4ရက်5ရက်မှာကျွန်တော်တို့30ဆိုပြီးအောင်းနေအပူပါထည့်ယူနေဒီမှာเนาะဒီမှာလည်းတော့အောင်းနေပေါ့เนาะဒါပေမဲ့ဒီမှာဒီကြမ်းမှာလာအောင်းနေဒီအောင်းတို့သူ့ရဲ့ရှိရ3ည6ဖြစ်နေတဲ့အတွက်ကျွန်တော်3ည ကိုထပ်ယူမယ်3ည ကိုထပ်ယူရင်ကျွန်တော်တို့ကဒီမှာတက်ရှင်း၅၃ညခွန်ဆိုတော့ဒီကောင်တွေလည်းသွားညီနေတယ်เนาะအဲ့တော့ညီနေတဲ့အတွက်ကျွန်တော်တို့ကပြီးသွားပြီလားလို့ထင်စရာရှိတယ်ဒါပေမဲ့မပြီးဘူးဒီမှာ80ခွန်လို့ကျွန်တော်ပြန်ရိုက်တယ်ဟုတ်တယ်เนาะ80ခွန်လို့ပြန်ရိုက်တယ်เนาะပွဲတင်အပြတ်တွေမရှိသေးဘူးเนาะအဲ့ဒီမှာကျွန်တော်တို့80ဆိုပြီးတွေ့ပြန်တယ်တဲ့မနေ့ပိုင်းမှာ80လို့တွေ့ရင်တက်ရှင်း၅၃ညခွန်ကကစားရမယ်ဟုတ်ဒီမှာတက်ရှင်းလို့ကစားရတယ်ဒီမှာ၅ခွန်လို့ကစားတယ်ဟုတ်တယ်เนาะဟုတ်လားဒီမှာအပူတွေပါထည့်ရိုက်ဒီမှာတွေပဲဆက်ထွက်တယ်ဟုတ်လားဒါတော့အဲ့ဒီမှာ30လို့တွေ့ပြန်ပြီ3ညနဲ့ဟုတ်လားမနေ့ပိုင်းမှာ3ညလို့တွေ့လိုက်တဲ့အခါမှာတက်ရှင်း5 3ညခွန်ကဆက်ကစားရမယ်တဲ့ဆိုတဲ့အခါကျတော့1 2ဟော1 2 3 4 5ဟောအဲ့ဒီအပင်မှာကျွန်တော်တို့ပြတ်သွားပါတယ်နော်အဲ့တော့ပြတ်ပင်သည်နှစ်ပင်ပဲရှိပါသေးရနော်ဘုနာဟာမပြတ်ဘူးနော်ဒီမှာဒီလိုကပ်ပြီးကစားတဲ့အခါမှာဒီမှာကျွန်တော်တို့ဟိုမှာနောက်ဆုံးခွင့်မှာ30ဆိုပြီးထွက်ထားတာနော်မပြတ်ဘူးဟုတ်လားအဲ့တော့ကျွန်တော်တို့ကဒီဟာလေးရှိတယ်နောက်တစ်ခါကျဒီမှာကျွန်တော်တို့ဆက်ပြီးကြည့်မယ်ဒီနှစ်ပင်ကကျွန်တော်တို့ဟိုဟာမထွက်တဲ့ရနော်အဲ့တော့မထွက်တဲ့ရဲအဲ့ဒီမှာဒီမှာ3ည3ည ဆိုပြီးတွေ့တယ်3ည3ည လို့တွေ့ရတဲ့3ည ပါတယ်တက်ရှင်း5 3ည ခွန်ကနောက်ပင်ဒီမှာထွက်ရမယ်ဟုတ်ကဲ့ဒီမှာခွန်1လို့ထွက်ပါတယ်အပူးဆက်ရရင်55လို့လည်းပါတယ်ဒါပေမဲ့အပူးမရိုက်တဲ့အတွက်ကျွန်တော်58လို့လည်းကစားတယ်နော်နောက်တစ်ခါ30ဆိုပြီးတခါတွေ့ပြန်ရောတွေ့ပြန်တော့တက်ရှင်း5 3ည ခွန်ကဆက်ထွက်ခဲ့လာတယ်ကြည့်မယ်ဆိုရင်89 85ဆိုပြီးရိုက်တယ်နော်89 85ဆိုပြီးရိုက်တယ်ဟာလားအမျိုးတို့အဲနောက်တစ်ခါဒီမှာ81တို့လည်းရိုက်သေးတယ်နော်ဟာလားသူက91တို့လည်းရိုက်သေးတယ်ဟာလားအများကြီးရိုက်သွားတယ်နော်ဒီပြင်မှာဟာလားအဲ့တော့ကျွန်တော်မနေ့ပိုင်းမှာဒီကောင်ကကုံသွားပြီနော်ကုံသွားတဲ့အခါကျွန်တော်နောက်ထပ်ကလန်နာလေးကိုထပ်ရွှေ့မယ်ဟိုတဝက်ကျိုးသွားပြီနှစ်ကြိမ်တော့ပြတ်သွားပြီနော်အမျိုးတို့ဟာလားဒါပေမဲ့အဲဒီလောက်ကြည့်ဗျာကလန်နာရိုးကြီးရောနည်းနည်းနော်တော်ကြီးမဟုတ်နှစ်နဲ့ချီထားတဲ့ဟာကြီးကိုနော်အဲနေုံဒီလောက်နည်းနည်းပြန်ခေါအောင်မှရအောင်ဟိုဘက်မမြင်ရတော့နော်ခဏလေးပါတန်ကြီးခံပါဟာလားကျွန်တော်တို့ပင်မခံပြရနေဗျာခင်ဗျားတို့လည်းပင်မခံကြည့်ပေါ့ဟုတ်လားအဲအဲ့တော့ကျွန်တော်တို့ဒီမှာလာပြီတဲ့အော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာ60လို့တွေ့ပြီနော်60လို့တွေ့ပြီဟာလား60လို့တွေ့ရင်တက်ရှင်း5 3ညခွန်ဆိုတဲ့အခါမှာခွန်5လို့ကျွန်တော်ရိုက်သလို58လို့လည်းရိုက်တယ်အမျိုးလို့ဟုတ်တယ်နော်နောက်တစ်ခါကျတော့တစ်ခါဒီမှာ10လို့တွေ့ပြန်ပြီတဲ့တက်ရှင်းအဲတက်ရှင်း5 3ညခွန်မှာ81လို့ရိုက်တယ်3ည8လို့ရိုက်တယ်ဟုတ်တယ်နော်အဲနောက်တစ်ခါဒီမှာ90တဲ့30တဲ့ထွက်လိုက်တဲ့အခါမှာကျွန်တော်တို့တက်ရှင်း5 3ညခွန်က91လို့ရိုက်ပါတယ်နော်51လို့ကျွန်တော်ရိုက်သွားပါတယ်ဟုတ်လားနောက်တစ်ခါဒီမှာတွေ့ပြန်ပြီဟော3ညမနေ့ပိုင်းထွက်တာအဲ့မှာ50လို့ရိုက်ဆိုတော့15လို့လည်းထပ်ရိုက်တယ်နော်အနည်းဆုံးဒီချိန်တော့ရိုက်နေရနော်အမျိုးတို့တွေ့တယ်ဟုတ်လားနောက်တစ်ခါဒီမှာ3ညဆိုပြီးတွေ့ပြန်ပြီတဲ့30 30လို့ဆိုတက်ရှင်း5 3ညခွန်မှာကျွန်တော်တို့ဒီအပင်မှာမထွက်ပဲဒီမှာ3ည8ဆိုပြီးထွက်တယ်ဟုတ်လား
ตรงนี้สิโลถั่วได้ดีตรงนี้สุกามันได้ไปถั่วแล้วจนตู้ไปเปลี่ยนกอกกอกได้ค่ะติ๊กสิ50ตรงนี้ขวนอ่ะจนเราเปลี่ยนมาถั่วอ่ะแม้เลยสุดแล้วไอ้ขาจะโดดเจ๊ยน่ะเจ๊ยน่ะ 350ลูกถั่วได้ดิมา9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 0ลูกถั่วได
တစ်ရက်နှစ်ရက်သုံးရက်လေးရက်ဟိုဘက်အထိသွားရင်၅ရက်ပေါ့နော်ဟိုအပေါ်အထိသွားမယ်ဟာထားတော့အဲ့ဒီမှာဒီ80က15လို့ထွက်တယ်နော်နောက်တစ်ခါ15လို့ထွက်ပြီးတော့တစ်ခါမှဒီမှာ40လို့တွေ့တဲ့အတွက်ဒီ15ဒီဒီကောင်နဲ့တက်ဆိုင်သွားတဲ့အတွက်ဒီ40ဒီတက်တက်ထွက်ရမယ်ဟုတ်ကဲ့ထွက်ပါလေ81တဲ့ဟာလာနော်81လို့ထွက်တယ်နောက်တစ်ခါကျတော့30လို့ထွက်တယ်နော်ဒီမှာ30လို့ထွက်တယ်အဲ့တော့30ကမနေ့ပိုင်းဖြစ်တဲ့အတွက်ကျွန်တော်က30ကိုကောက်လိုက်ပါလေ30ကိုကောက်လိုက်တက်ဆုံးညတက်ရှင်း939ငါဆက်ထွက်ရမယ်ဆိုဒီမှာပါထွက်လဲဆို58နဲ့81လို့ကျွန်တော်ထွက်ပါတယ်နောက်တစ်ခါဒီမှာ60လို့တွေ့ပြန်ပြီတဲ့60လို့တွေ့တဲ့အခါမှာတက်ရှင်း939ကဆက်ထွက်ရမယ်တဲ့အဲ့မှာ85လို့ထွက်တယ်တက်ခွန်လို့ထွက်တယ်ဟုတ်တယ်နော်အဲဒီမှာတစ်ခါ34လို့တွေ့ပြန်ပြီတဲ့34လို့တွေ့ရင်တက်ရှင်း939ကအဲ့ဟိုမှာထွက်ရမယ်တဲ့ဆိုရဲအခါကျတော့တပွဲ2ပွဲ3ပွဲ4ပွဲမြောက်မှာ80လို့ထွက်ပြီး89လို့လည်းပြန်ထွက်ပါတယ်နော်ဒါပေမဲ့ဒီ34က80လို့ထွက်လိုက်ရင်သူတာဝန်ကြည့်သွားတယ်ဒါဆိုရင်ဒီကောင်က639လို့ကျွန်တော်တို့ပေးတဲ့အတွက်ဒီ639ဒီ38နဲ့ပြီးရမယ်လို့တော့မဆိုလို့ဒီအတွက်ဒီအောက်မှာကြည့်မယ်ဆို89လို့ထွက်တယ်ဟုတ်တယ်နော်အဲနောက်တစ်ခါကျတော့ဒီမှာ39ဆိုတဲ့အပူကျွန်တော်တို့ထပ်တွေ့တယ်အပူထပ်တွေ့တဲ့အတွက်ကျွန်တော်တို့နောက်တစ်ပတ်မှာကျွန်တော်တို့ကြည့်မယ်ဆိုရင်ဒီမှာအပူအနေနဲ့ဆိုရင်လည်း1 1လို့ထွက်သွားတယ်38လို့ထွက်တယ်ဟုတ်လားနော်38လို့ထွက်တယ်နော်အဲ့တော့38ကမနေ့ပိုင်းဖြစ်တဲ့အတွက်ဒီ38ကိုကျွန်တော်ပြန်ကောက်မယ်ပြန်ကောက်ရင်ဒီမှာအပူလို့ရိုက်ပြင်မယ်လေဒါဒီအခွေထဲမှာပါတယ်ဒါပေမဲ့မဟုတ်ဘူးဒီမှာကျွန်တော်တို့ခွန်တင်းနဲ့9ခွန်ဆိုပြီးရိုက်တယ်နော်ကျွန်တော်ဟိုနောက်တစ်ကလန်နာကြီးပြချက်ရှိလို့ဟိုထွက်တာတွေမင်းမဝိုင်းပြတာနော်နောက်တစ်ခါဒီမှာကျွန်တော်တို့80ဟောင်း40ဆိုပြီးကျွန်တော်ကထွက်တယ်40လို့ထွက်လိုက်တဲ့အတွက်18939ခွန်ကနောက်တပတ်အတွင်းမှာထွက်ရမယ်လေဟောဒီမှာပါထွက်လဲ85လို့ထွက်တယ်85လို့ထွက်ပြီးတပတ်အတွင်းမှာဆိုဒီမှာ31လည်းပါဝင်တယ်เนาะအဲ့တော့31ကကျွန်တော်တို့ကမနေ့ပိုင်းထွက်တဲ့အတွက်ဒီ31ကိုကျွန်တော်တို့ဖမ်းမယ်ဆိုရင်ဒီ31ကြောင့်ဒီမှာ35လို့ထွက်သွားပြန်ပါလေဗျာเนาะ35က3မနေ့ပိုင်းဖြစ်နေတဲ့အတွက်ကျွန်တော်တို့ကတခါထပ်ပြီးသူ့ကိုပြန်ထပ်ဖမ်းတယ်ထပ်ဖမ်းတဲ့အခါကျတော့ကျွန်တော်တို့19539ဒီမှာ80လို့ထွက်တယ်80လို့ထွက်တဲ့အတွက်ကျွန်တော်ကတခါမနေ့ပိုင်းဖြစ်တဲ့အတွက်သူ့ကိုထပ်ဖမ်းပြန်တယ်ဗျာ90လို့တွက်တဲ့အတွက်ထပ်ပန်းတဲ့ကမှာတစ်ခွန်လို့တစ်ခါပြန်ရိုက်တယ်ဟုတ်တယ်နော်တစ်ခွန်လို့တွက်ပြီးရဲ့ဆိုဒီမှာ90လို့တွက်တယ်အသိလှရပြန်နော်စက်တိုက်ကြီးကိုနော်90လို့တွေးတဲ့အခါကျတော့ကျွန်တော်ကနော်ဟိုပေါက်တာမပေါက်တာလားလားပေါ့နော်ဟိုဂွင်ကတော့လှနေတာပဲကြီးကလှနေတာပဲလှနေတာပဲဟိုဂွင်ကတော့ပြောမနေနဲ့ကျွန်တော်ဟိုအကောက်ထဲကကျွန်တော်ရဲ့ဖရန့်နေလေးလေးလိုပဲတအားချော်တအားလှဟာလာဒီမှာ60လို့ထွက်တယ်60လို့ထွက်တဲ့အခါကျတော့အဲ sorry ဒီမှာ60လို့ထွက်တယ်60လို့ထွက်ရင်ကျွန်တော်ဒီအတန်းမှာကြည့်ရမယ် okay ဒီမှာကြည့်လိုက်တဲ့အခါမှာ51တဲ့58တဲ့ထွက်တယ်နော်ဟုတ်တယ်နော်အမျိုးလိုအဲကောင်းပြီအဲ့ဆိုရင်ကျွန်တော်တို့ကနောက်တစ်ခါဒီမှာ60လို့တွေ့ပြန်ပြီ60လို့တွေ့ရင်တက်ရှင်939ငါဒီမှာတွက်ရမယ်ဆိုဒီမှာတက်ခွန်လို့15လို့ထွက်တယ်ခွန်1လို့ထွက်တယ်ဟုတ်တယ်နော်အဲနောက်တစ်ခါဒီမှာ395လို့တွေ့ပြန်ပြီတဲ့395လို့တွေ့တဲ့အခါမှာတက်ရှင်939ကကျွန်တော်တို့ဒီကြိမ်2ကြိမ်3ကြိမ်4ကြိမ်မြောက်မှာကျွန်တော်တို့89လို့လာထွက်တယ်ဒီမှာ90နဲ့30နဲ့ကျွန်တော်တို့ထပ်ထွက်တဲ့အခါကျတော့ကျွန်တော်တို့ဒီကောင်ဆက်ဖမ်းရမှာဖြစ်တဲ့အတွက်18539ကဒီမှာ15လို့ထွက်တယ်ဟုတ်တယ်နော်အာဒီ90ကဒီမှာရိုက်သွားလို့ရတယ်ဒီကောင်ကလည်းဒီမှာရိုက်လို့ရတယ်ဆိုတော့ဒီမှာဒီ30ရဟနဲ့ဒီ30ရဟဒီမှာ15လို့ထွက်တယ်နော်15လို့ထွက်တယ်ဒီမှာ31လို့ထပ်တွေ့ပြန်ပြီနော်မလွတ်တန်းအောင်ရှိရနော်အမျိုးလိုဟုတ်လား31လို့ထွက်တဲ့အခါမှာ15939ကဒီဘက်အတန်းအနေကျွန်တော်ကြီးဟိုးထိတ်ဆုံးမှကြည့်လိုက်တော့ဟော81လို့ကျွန်တော်တို့ရိုက်သွားတယ်ဟုတ်တယ်နော်မျိုးလို81လို့ရိုက်သွားတယ်81လို့ရိုက်သွားပြီးတဲ့အခါကျတော့ဒီမှာဆက်ကြည့်မယ်36နဲ့ကျွန်တော်တို့2 3ညဆိုပြီးထွက်တဲ့အခါမှာကျွန်တော်တို့
စက်တိုက်ဖြစ်နေတဲ့အတွက်နော်ဒီလိုကတ်သွားတာရောတခါကြီးယူရင်လည်းနှစ်ကြိမ်အောင်ထွက်တယ်တခါကြီးမယူဘူးဆိုတော့ဒီကြိမ်တော့အနေလေးထွက်သွားဟုတ်လားအဲ့တော့20ဆိုတာယူလိုက်တော့1 3 5 9ဆွဲနေမှာ89ဆိုပြီးကျွန်တော်ထွက်တယ်နော်89လို့ထွက်တယ်ဟုတ်လား89လို့ထွက်ဒီမှာ36လို့တွေ့ပြန်ပြီတဲ့36လို့တွေ့ရင်13859အခုရထွက်ရမယ်တဲ့ဟော51လို့ထွက်တယ်ဟုတ်တယ်နော်51လို့ထွက်တယ်51လို့ထွက်တယ်ဒါနဲ့ကောင်းတာတော့မရှိတော့ဘူးကြီးဆိုတာနဲ့ဆိုနေဟုတ်လားနောက်တစ်ခါကျတော့ဒီမှာ20ဆိုပြီးမနေ့ပိုင်းတွေ့ပြန်ပြီတဲ့မြင်ရလားမသိဘူးအပေါ်နည်းနည်းကြည့်ပြပါ20ဆိုပြီးတွေ့ရ20ဆိုပြီးတွေ့ရခါကျတော့အဲ့20အောက်မှာတဲ့ငါးတပတ်အတွင်းမှာကျွန်တော်တို့9ရက်ပေါ့နော်9ရက်အတွင်းမှာ13859ကထွက်ရမယ်လို့ဆိုအဲ့မှာဘာထွက်လဲဆိုတော့89915ဆိုပြီးထွက်တယ်เนาะတအားလှရတယ်ဗျာကျွန်တော်လည်းကြိုက်တယ်အဲနောက်တစ်ခါကြာဒီမှာ34လို့တွေ့ပြန်ပြီ13915ကနောက်ပြန်မှာထွက်ရမယ်ဆိုဟာဟိုင်းမှာ18ဆိုပြီးထွက်တယ်ဗျာเนาะကျွန်တော်အပေါ်ဆွဲတာများပါလား18လို့ပြီးထွက်တယ်เนาะ18ဆိုပြီးထွက်တယ်ထွက်တယ်ထွက်ပြီးဒီမှာတစ်ခါ33လို့ကျွန်တော်တွေ့ပြန်တယ်33လို့တွေ့ရင်လည်း18539ကဒီမှာလာပြီးတော့18ဆိုပြီးထွက်တယ်နောက်တစ်ခါဒီမှာ60ဆိုပြီးတွေ့တယ်။တစ်ရှင်539ခွန်ရတယ်။နောက်9ပြန်မှာထွက်ရမယ်ဆိုကျွန်တော်တို့ဘာထွက်သွားတယ်လဲဆိုတဲ့အခါကျတော့တစ်ကြိမ်၊2ကြိမ်၊2ကြိမ်၊3ကြိမ်၊4ကြိမ်မှာ88လို့ထွက်သွားတယ်။ဟုတ်တယ်နော်။88လို့ထွက်သွားတယ်။အဲနောက်ကြည့်မယ်ဆိုရင်ဒီမှာ80လို့ကျွန်တော်တို့ထွက်တယ်။နော်80လို့ထွက်တယ်။80လို့ထွက်ပြီးသွားတဲ့အခါကျတော့တစ်ရှင်539ခွန်ကဒီမှာ80လို့ထွက်တယ်။80ရာနေတစ်ခါကြည့်လိုက်တဲ့အခါတစ်ရှင်539ခွန်က15လို့ထွက်တယ်။ကောင်းပြီဒါဆိုရင်ကျွန်တော်ဒီမှာ33လို့ကျွန်တော်ရိုက်ထားပြီ။ကောင်းပြီဒီမှာကျွန်တော်တို့တစ်ရှင်539ခွန်ဒီအပြင်မှာကျွန်တော်တို့ထွက်ရမယ်။အခုလက်တော့ဘာထွက်သွားလဲဆိုတော့4ခွန်4 9ဒီလိုထွက်သွားတယ်အမျိုးလို့နော်။အဲ့တော့ကျွန်တော်တို့တစ်ရှင်539ခွန်ဒီအပြင်ကကျွန်တော်တို့မထွက်တဲ့အပြင်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကမှာဗုဒ္ဓဟူဇာတိတောက်ကြဗုဒ္ဓဟူဇာတိတောက်ကြဆိုတာအဲ့အတွင်မှာကျွန်တော်တို့ကဒီ18539ဆိုတဲ့အခွေကလာကိုလာတော့မယ်သဘောမျိုးဖြစ်နေပြီနော်မပြတ်ဘူးဆိုရင်လာကိုလာမှာပါကျွန်တော်ကတော့ဒီလောက်ကြီးကိုဂျောကောင်းကောင်းနဲ့မှန်သွားတာကြီးကိုအမျိုးတို့လည်းကြိုက်လိမ့်မယ်ထင်တယ်ကျွန်တော်လည်းကြိုက်တယ်နော်ဒီ18539ကထွက်လိမ့်မယ်လို့လည်းကျွန်တော်ကတော့တော်တော်ကြီးကိုယုံကြည်တယ်ဒါမှပြတ်ချင်တယ်ကျွန်တော်တို့ခင်ဗျားတို့အားလုံးရဲ့ကုသိုလ်ကံပဲနော်ဘာဖြစ်လို့လဲဆိုတော့ဒါကတော့ဟိုကျွန်တော်တို့ဟိုပေါ့เนาะအကြာအမြင်ဆရာကြီးတွေမဟုတ်ဘူးเนาะကျွန်တော်တို့ကဟိုဩဇာပေါ့เนาะဟိုခဏခဏတော့တွေ့ပါတယ်ဗာလဲစက်ကိုင်ဆိုတာကျွန်တော်တို့စက်ကိုင်လည်းမဟုတ်ဘူးအမှန်မှတော့စက်ကိုင်လည်းမရှိပါဘူးဗျာဒါပါထားပါတော့စက်ကိုင်ဆိုပြီးပြောတယ်အဲတော့စက်ကိုင်လည်းမဟုတ်ဘူးအဲ့တော့ကျွန်တော်ကအကျဉ်းစီအောင်မမယ်လို့လည်းပြောလို့မရဘူးအောင်မမယ်ဆိုရင်ကျွန်တော်ဒီပတ်တီကိုဒီလိုတောင်တွက်မပြတော့ဘူးဟုတ်လားလာခဲ့ဘယ်နဲ့သိအာမခံတယ်ပေါ့เนาะဒါပေမဲ့လည်းကျွန်တော်ကနန်းနေရတော့တော်တော်များများတော့ကျွန်တော်က90ရာခိုင်နှုန်းလောက်အထိကိုကျွန်တော်အာမခံပါတယ်နော်ပြက်ခဲပါတယ်ပြက်တာလည်းအမျိုးလိုလည်းတိပါတယ်နော်ကျွန်တော်နဲ့လက်တွဲလာခဲ့တာနှစ်နဲ့ချီနေပါပြီအခုမှကျွန်တော်ဟိုထပြီးပေါ်တဲ့ဟိုဟာလည်းမဟုတ်ပါဘူးမိုးကြွှေကိုလေးလည်းမဟုတ်ပါဘူးနော်ကျွန်တော်လုတ်ပေးထားတာလေးအားလုံးအောင်မြင်တယ်မအောင်မြင်ဆိုတာအတိဆုံးဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်ဒီကနေ့ဒါလေးကိုအကျိုးအနေနဲ့ပြပေးတာအားလုံးကျေနပ်မယ်ထင်ပါတယ်နော်တည်တည်ချာချာမှတ်ပါတတိနဲ့ထိုးပါအဲ့တော့ကျွန်တော်တို့18539ကိုကြံတဲ့နေလေးဒီမှာပပလေးပုတ်ပြီး18539နဲ့ပတ်သက်တဲ့ဝမ်းချင်းတော်၎င်းကီးတော်၎င်းတိုက်ဆိုင်တဲ့နေမျိုးတွေမှာတင်မဲ့ဆိုရင်ကျွန်တော်တို့ကတင်ခွင့်နဲ့မိနိုင်ပါတယ်လို့ပြောရင်ဒီကနေ့ဒီဗီဒီယိုဖိုင်လေးကိုဒီမှာဒီမှာအဆုံးတက်လိုက်ပါရခင်ဗျာအားလုံးနောက်ပွဲဒီမှာလည်းအောင်မြင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်